Okay မင်္ဂလာပါကျွန်တော်တို့ serious computer ကနေပြန်လည်ကြိုဆိုပါရစေဟုတ်ပြီကျွန်တော်ရင်ကောင်းတဲ့ငါမှာ statement တွေကိုမိတ်ဆက်ခဲ့ဟုတ်ပြီနော်ဒီမှာဆို for statement ဒါဆိုရင် assignment နဲ့ဟိုနဲ့ expression နဲ့ရောထားတဲ့ statement expression statement ဒါဆိုရင် print statement ဒါဆိုရင် assignment statement ဆိုပြီး statement လေးတွေကျွန်တော်တို့ဘာလုပ်ခဲ့ရလဲမိတ်ဆက်ခဲ့ okay ဒီကောက်မှာကျွန်တော် statement ရေးပုံရေးနည်းလေးတွားအောင်ဟုတ်နော်ဘာသာတစ်ခုမှာဗျာ language တစ်ခုမှာ statement ဝါကြရေးပုံရေးနည်းအမျိုးမျိုးရှိတယ်အခုလွယ်လဲအဲ့လိုပဲ Python language မှာလည်းအဲ့လိုရေးပုံရေးနည်းအများကြီးကျွန်တော်ဒီမှာကြည့်ဒီနမူနာလေးဗျဒါဒီ basis form span US span ဆိုတာ span ဆိုတဲ့ variable name ကို SPN span ဆိုတဲ့ string object type ကိုကျွန်တော်တို့ဘာလုပ်လိုက်တာလဲ assign လုပ်လိုက်တယ်ဒါပဲ span ဆိုတဲ့ string object ကိုကျွန်တော်တို့ span ဆိုပြီးတော့ဘာလုပ်လိုက်တာလဲ variable name ပေးလိုက်တယ်အခုလဲလို့အဲ့တိုင်းလေးပဲကျွန်တော်လိုက်ရေးမယ်ရေးပြီးတော့ print ထုတ်ပြန်ဘာတွေထူးလဲ SPN span equal ဒီလိုလေးပဲလိုက်ရေးတော့ရေးသားနည်းလေးလိုက်ရေးပေးနော် SPN span span ဆိုတဲ့ data assign လုပ်တယ်နောက်တစ်ခု trouble assignment သွားမယ်ဟုတ်မလား assignment operator တွေမှာအများကြီးရဲ့ SPN span comma ham ham equal ဟောဒီဘက်ကို variable နဲ့နှစ်ခုထားပြီးဟိုဘက်မှာလည်း value နှစ်ခုထားလို့ရအောင်ဒီဘက်မှာနှစ်ခုထားပြီးဟိုမှာသုံးခုထားလို့တော့မရဘူးเนาะအဲ့လိုတော့သိထားမယ်เนาะ okay မလားအဲ့လိုတော့ဒါမှန်ကျင်သိတာပါဟုတ်ပြီလားနောက်တစ်ခုဒါ comma ခံပြီးတော့နောက်ထပ် yum အခုန y ရကြီးနေတယ်ဒီနှစ်ခုဒီတန်ဖိုးမတူဒါဒီ y ရတစ်တာဒီပါနောက်ထပ်တစ်ခု list assignment သွားမယ်ဟုတ်လား list assignment ဆိုတဲ့အတိုင်းပဲနှစ်ဖက်လုံးပါနေနေပဲเนาะsquare bracket နေတယ်ဟုတ်နော် SPM HAM ဟိုလည်းကျွန်တော် video file တက်တာအောင်ဒါလေးအကုန်လိုက်ရေးပြလိုက်ဒီ style လေးပဲเนาะဒီဘက်ကဟာတွေကျွန်တော်ပြီးရင်ရှင်းပြမယ် okay မလား okay မနော်ကျွန်တော်လို့လိုက်ရေးလိုက်တယ်ဒီမှာကြည့်ဒါဆိုရင် trouble assignment ဟုတ်နော်ဒီ span ဒီဒါကိုဝင်မယ်ဒီ ham ဒီ yam ကို value assign လုပ်အခုနောက်တစ်ခု list assignment လာတယ်လို့လဲ span ham ဒီမှာ yam ဟုတ်နော်နောက်တစ်ခုတစ်ခုရှိမယ်အဲ့ကောင်ဘာကောင်လဲဆို sequence assignment ဘလို့ sequence လဲဟုတ်နော်ဒါဒီတိုင်းကျင်တော့ string ဆိုတဲ့ data type တစ်မျိုးတယ်ဒါပေမဲ့ string ဒီ sequential data type ပေါ့နော် sequence data type A S P A N ဆိုတော့တလုံးစီအားကြောင့်တော့တို့ A တန်ဖိုးဒီဘာဖြစ်သွားမလဲ S ဖြစ်မယ် B တန်ဖိုးဒီ P ဖြစ်မယ် C တန်ဖိုးဒီ A ဖြစ်မယ် D ရဲ့တန်ဖိုးဒီဘာဖြစ်မလဲ M ဆိုတဲ့ string ကလိုက်တာလေးတစ်ခုဖြစ်မယ် okay မလားအဲ့ဒီလိုလဲ assign လုပ်လို့ရတာ assignment statement တွေတော့မိတ်ဆက်ပေးနော်နောက်တစ်ခုဒီကောင်တွေကတော့ position နဲ့ဆိုတော့ဒီမှာအစဉ်တိုင်းပဲရှေ့ရရှေ့ဝင်မယ်နောက်ကတော့အဲ့လိုရေးသားတွေလည်းကျွန်တော်တို့တွေ့ရမယ်နောက်တစ်ခုဒီမှာကြီး A ဟုတ်နော် A equal to ဟုတ်ပြီ A ကတော့ A ဒီမှာဒီ span ကိုကြည့်လိုက် external sequence unpacking ဆိုတာဒီနာမည်ကတော့ကိုကျတဲ့လိုပေးလို့ရတယ်အဓိပ္ပာယ်ဒါနားနေရ A တဲ့ကိုဘာဝင်မလဲဆိုရင် S ဝင်မယ်ဒါလည်း sequence share ပဲ sequence ပဲဟုတ်နော်ဒီ B တဲ့ကို asteroid လေးခံထားတဲ့ B တဲ့ကိုじゃဘာဝင်မလဲဆိုရင် PAM pam ဆိုပြီးတော့ဝင်လာအဲ့ဒါကိုဗျာနော် okay မနော်အဲ့ဒီလိုအလုံးဖြတ်ပြီးတော့ဝင်သွားမယ်နောက်တစ်ခု multi target ဒီ span ဟောဟန်ဟော variable နှစ်ခုလုံးတွေကို lamp ဆိုပြီးတော့ data type တစ်မျိုးတွေ string data type တစ်မျိုးတွေကို lamp ပြီးတော့ပါတော့ access လုပ်တယ် data type ဆိုရင်တော့ကျွန်တော်ပြောခဲ့တဲ့ data type တွေအကုန်လုံးမလုပ်လို့ရလဲထည့်လို့ရတယ်နောက်တစ်ခုဒီ span plus equal to 42ဒီတိုင်းနဲ့တူတယ်ဆိုတော့ဗျာ span plus span equal to span plus 42ဆိုပြီးတော့တူတယ်ဆိုတဲ့အဓိပ္ပာယ်ကိုကျွန်တော်တို့ပြတယ် okay မလားကဲဒါတွေအကုန်လုံးသိတာအောင်ကျွန်တော် print statement တွေသုံးမယ်ဟုတ်လား print ဘာကိုထုတ်မလဲဆိုရင် SPM span ကိုထုတ်မယ် okay နော် print span တော့နောက်တစ်ခု type ကိုတော့ကျွန်တော်မစစ်တော့နောက်တစ်ခု object တွေမှာ ID လေးရှိတယ် ID လေးကျွန်တော်ပြမယ် ID built-in function နော် print နဲ့ပဲထုတ်မယ် print print ID built-in function ဒီ ID ကိုကျွန်တော်ဗာထည့်မလဲ span ပဲထည့်မယ် SPM span okay မနော် span ထည့်ပြီးတော့ကျွန်တော် print ထုတ်ဒီနှစ်ကြောင်းcontrol C ဒီကောင်တွေအကုန်လုံးလိုက်လောက်မယ် control V မှာကျွန်တော် span နဲ့ ham မှာဒီမှာ span နှစ်ခုလုံးထုတ်မယ်နော်HAM ဒီမှာနှစ်ခုလုံးထုတ်မယ်ဒီမှာလည်းသူတို့ရဲ့ ID လေး ID ကတော့ကျွန်တော်တစ်ချက်ချင်းစစ်ရမယ်နှစ်ခုလုံးတော့ပြိုင်လို့စစ်လို့မရဘူး okay မနော် ID ကိုတော့ print ID ဆိုပြီးတော့ကျွန်တော် copy ပဲယူလိုက်မယ်နော် copy ပဲယူလိုက်မယ် control V HAM ကိုစစ်မယ်ဟုတ်နော်သူရဲ့ object type တွေတခုမှာ ID number တခုစီ memory address လေးတွေကျွန်တော်လှမ်းစစ်လို့ရတယ်ဆိုတော့ပြ ID ဆိုတဲ့ built-in method နဲ့ okay မနော်built-in method ဆိုတော့ built-in function ပေါ့နော် sorry built-in function နောက်တစ်ခုဒီမှာလည်းအဲ့လိုပဲ print လိုက်တော့မယ် print print ဘာလို့ထုတ်မလဲဆိုရင် span SPAM span ဘာထွက်လဲကြည့်မယ်နော်ဒီကုတ်ကြောင်းနဲ့ဒါနဲ့ HAM ဒါတွေပဲထွက်မှာပါပဲဒါတကြောင်းချင်းစီကျွန်တော်တို့လောက်ဆောင်ချက်တွေကျွန်တော်တို့ကြည့်မယ်ဟုတ်နော်နောက်တစ်ခုဒီကောင် print ဟုတ်နော် print ဘာတွေထုတ်မလဲ ABC ကိုပြန်ထုတ်မယ် ABC A, B, C, D ဟုတ်နော်ABC ဗျိုင်းတူပဲထုတ်လိုက်တော့တကြောင်းချင်းစီ print A print C တွေ print B တွေမလုပ်တော့ဟုတ်လားနောက်တစ်ခုဒီမှာလည်းအဲ့လိုပဲ print A, B ပဲထုတ် B တဲ့ဘာတန်မိုးဝင်လဲကြည့်မယ်
ဒီပုံစံနော်နောက်တစ်ခုဒီမှာဒီ PRN ဒီ print SPM span comma HAM ဟုတ်ပြီဒီနေ့ကြောင့်နောက်တစ်ခုဒီ span တော့ဒါပဲ42ပဲထွက်ပါလေဒီမှာ print span လို့ပဲပေးလိုက်မယ်နော်S day တော့ထည့်လိုက်မတူအောင်ဒီ span เนี่ยကျွန်တော်တို့ string value တွေဖြစ်နေတာဒီမှာဆိုရင် integer value ဖြစ်နေတာပြီးတော့နည်းနည်း error တက်မှာဆိုလို့နော် okay s ဒီမှာတော့ print s ပဲထုတ်လိုက်မယ်နော်ဒါလေးကုန်အတူတူပဲ vrn ဒီ print spam စလုံးမမတူတော့variable name နဲ့မတူတော့ဒီမှာဒီပုံစံကိုကျွန်တော်စမ်းပြီးတော့ထုတ်မယ်ဒီ my list ထွက်တာတော့ထားတော့ဟုတ်မလား my list ထွက်တာပြန်ထွက်လိမ့်မယ်ဟုတ်ကဲ့မနော်ဟုတ်ပြီကျွန်တော်ဒီshare window ပြန်ပိတ်ထားမယ်အစားဆုံး run တော့ကြည့်လို့လွယ်အောင်လို့ဟုတ်ကဲ့မနော် okay run module run ကြည့်မယ်ရေးတဲ့ကုန်းနဲ့ run နဲ့ဟာနဲ့ okay error တက်တယ်ကြည့်မယ်ဘာ error တက်တာလဲ error တက်တယ်နေတိုင်း error လာတက်တယ်တစ်ချက်ကြည့်မယ်နော်ကျွန်တော် error တစ်ချက်ရှာလိုက်မှာခဏဟုတ်ပြီ error လေးကရိုးရိုးလေးပါဗျာဒီမှာကြည့်ကျွန်တော်ဒီနေရာမှာ error တက်တာတဲ့ span ဒီမှာလေးတော့ကုတ်ကိုကြည့်လိုက်နော် in line 22တဲ့ဒီမှာပြတယ်နော်ဒီမှာကြည့်ဒီဟွာထဲမှာ expression.py line 22မှာဒီကောင်းမှာ error တက်နေတယ်ကျွန်တော် line number ထိုးကြည့်လိုက်မယ်ဟုတ်နော် error ပြကျွန်တော်ဒါဒီလိုလေးကြည့်လို့ရတယ်ဗျာဟုတ်ပြီလားဘာမှမကောက်22ဟုတ်တယ်ဒီမှာ span သူကပိုင်သွဲသဘောတွေက variable name တွေ create လုပ်တယ်ဆိုရင်အရင်ဆုံးဘာလုပ်ရမှာလဲ value assign လို့ဒီမှာ assign မလုပ်ခင်မှာလာပြီးတော့ပေါင်းနေတာเนาะအဲ့ဒီအတွက်ကျွန်တော် span လို့တော့ spam span ဟုတ်နော် span equal span နဲ့ကိုကျွန်တော်နောက်ထပ်တစ်ခုထည့်ထားလိုက်4ထည့်ထားလိုက်ဒါဆိုရင်ဒါဒီအဖြေဒီဘာထွက်မလဲဆိုရင်44ထွက်လိုက်မယ်ဒီ print span โอเคမလားပြန် run ကြည့်မယ်ဒီ share window ကြီးလည်းပြန်ပိတ်ထားဟုတ်ပြီလား okay run module save okay ဒါကြည့်မယ် 9 km မကြီးတော့ဘူးကျွန်တော်တို့ကုန်းနဲ့ကျွန်တော်တို့ရဲ့ run တဲ့ပုံစံနဲ့assignment operator တွေကိုကြည့်မယ်ဒီမှာ span ပဲပြန်ထွက်တယ်ဟုတ်တယ်နော်ဒီမှာလေး span ပြန်တယ်နောက်တစ်ခါ print span နောက်တစ် id ဒီ print ရဲ့ဒီမှာကြည့် id နံပါတ်65965 okay နော်ဒါဒီပဲ object တစ်ခုမှာ memory address တစ်ခုဒီ span ကိုကြည့်မယ်ဟုတ်တယ်ဒီ span နဲ့ hand တွေကိုကြည့်မယ်ဘယ်လိုထွက်လဲရမ်းနှစ်ခုထွက်တယ် address တူသေးလားမတူတော့6596563နဲ့တူလား address တွေမတူတော့ object တစ်ခုမှာ memory address ပါတော့တစ်ခုရှိတယ်ဆိုတော့ပြokay နော် variable name မှာတော့ထားလိုက်တော့ပြီးရင်နောက်တစ်ခု id နဲ့စစ်တာထားတာဒီမှာကြည့် spn ဆိုပြီးတော့ abc မှာဟုတ်လားဒီ list value assignment မှာဒီတိုင်းထွက်တယ်ရမ်းပဲဒါပဲထွက်တယ်နော်နောက်တစ်ခုဒီမှာကြည့် abcd မှာကြည့်လိုက် abcd မှာ spam span ဆိုပြီးတော့တစ်လုံးစီပါလို့ဆိုတာလေ assign လို့ဆိုတာလေနောက်တစ်ခုဒီ code တွေ့လား b s right b နေရာမှာ print ab ထုတ်တဲ့လောက်ဆောင်ချက်ဒီဘာထွက်လဲဆိုဒီမှာကြည့် a မှာဘာပဲထွက်တော့ s ပဲထွက်ပြီးတော့ b မှာကျတော့ဘယ်နှလုံးဘူးထွက်တော့3လုံးဘူးထွက်လာတယ် okay မနော်ဒါဒီလို assign လုပ်တာကြီးလည်းရှိရဒီ s right လေးရဆွမ်းဆောင်ရင်နော် s right b လေးထည့်လိုက်ရင်နောက်3လုံးဒီဘယ်ထဲမှာဝင်သွားတော့ b တန်မိုးထဲမှာဝင်ပြီး b ဒီဘယ်လိုပုံစံဖြစ်သွားတော့ list ပုံစံဖြစ်သွား pam pan okay မနော်နောက်တစ်ခု span တစ်ခုလုံးဒီလန်ထွက်တယ်နောက်တစ်ခု88ထွက်တယ်အော်ဒီ88ထွက်မှာပေါ့ဒီမှာကြည့်လေဒီ span မှာလောလောဆယ်ထွက်ပုံထွက်နေကျွန်တော်အတွက်မှားသွားနေတယ်ဒီမှာကြည့်ဒီ span ဆိုတဲ့ variable ကိုကျွန်တော်4ထည့်တယ်ထည့်ပြီးတော့ဒီ span ကိုပဲ42နဲ့ပေါင်းတယ်42နဲ့4နဲ့ပေါင်းတယ်ဘယ်လောက်တော့40နဲ့40နဲ့6ဟုတ်နော်အဲ့46ကိုနောက်တဲ့ span နဲ့ကိုထပ်ပြီးတော့42ပေါင်းတော့40နဲ့8ဟော sorry 80နဲ့8 88ထွက်တယ်။ Okay ဒါဒီကျွန်တော်တို့ဘာသင်ခန်းစာလဲဆိုရင် assignment statement လေး Okay နော် assignment statement မျိုးစုံရေးလို့ရတယ်ဆိုတော့ကျွန်တော်ဒီသင်ခန်းစာဘာလုပ်လိုက်တာတော့ပြလိုက်တာ Okay အဲ့ဆိုကြကျွန်တော်ဒီသင်ခန်းစာလေးမသိခင်10မိနစ်ရှိပြီ။မသိခင်မှာကျွန်တော်ဘာလေးပြချင်လဲဆိုရင် Python ရဲ့ဒီ code လေးကိုကျွန်တော်ပြတယ်။ Hi လို့ကျွန်တော်ဒီမှာဖွင့်ပြီးသားကိုကျွန်တော်ပိတ်လိုက်အောင်မယ်နော်။ Hi လို့ဒီ Hi လို့ code လေး right click နဲ့သူ့ထဲမှာရော statement တွေဘယ်လိုရေးလဲအဲ့ဒါလေးကိုကျွန်တော်ဖတ်ပြကြတယ်ဒီမှာကြည့်မယ်ဒီထက်ကကောင် comment ဒါကောင်ဒီ doc string ဟုတ်နော် trouble quotation နဲ့ဟာဒီပါတော့ doc string ဘာလို့ရေးတာလဲဆိုတော့ကိုက module တွေရေးတဲ့အချိန်မှာပြောမယ်ပြီးတော့ဒါဒီ from input statement from ဒီသင်္က module ရဲ့ input ဘာကိုထည့်တယ်ဆိုတဲ့ statement ဒါဒီတော့တို့ memory ကိုထပ်ခိုင်းလိုက်ပြီဒီ module တွေဒါကိုထည့်ပါတယ်ဆိုတဲ့စိတ်ခိုင်းချက်ပြီးတော့တကူဒါဆိုရင် def statement ဒီမှာဒါဆိုရင် if statement okay မနော်if statement ကဲကျွန်တော်တို့ခုနကြည့်ခဲ့သလို variable assignment လေးကြည့်လိုက်ဒီမှာကြည့်တပုံစံနဲ့ပဲဒီမှာ h1 y1 equal to d နဲ့ d နဲ့သွားတယ်ဒီမှာ comma d တန်ဖိုးဒီဘယ်ထဲဝင်မှာတော့ h1 နဲ့ဝင်ပြီးတော့ဒီ y1 ရဲ့ variable name တန်ဖိုးဒီ height ဒီမှာလာဝင်မယ်ဒီလိုရေးသားချက်လေးကျွန်တော်တွေ့လားတပုံစံနဲ့ပဲနော်အဲ့လိုလေးဒါ Python ရဲ့ရေးသားချက်လေးဒီပုံစံဖြစ်မှာ span ရန်ဆိုတဲ့ပုံစံတွေ့လားအဲ့ဒီလို multiple value တွေလည်းကျွန်တော်ဘာလုပ်လို့ရလဲလှမ်းပြီးတော့ access လုပ်လို့ရတယ် assignment တွေဒါတွေအကုန်လုံးဒီ statement တွေပါပဲ statement တစ်ကြောင်းတွေဘယ်လိုရေးလဲဆိုတော့ကျွန်တော်တို့ထပ်ပြီးတော့လေ့လာအောင်ဘယ်လိုမျိုးစားတွေရှိသေးလဲဆိုတော့လည်းကျွန်တော်တို့ဘာလုပ်မလဲထပ်ပြီးတော့လေ့လာအောင် okay မနော် okay thank you ဗျ